ပါလီတော့ပါတီခေါင်းတောင်းဖို့အမျိုးရုပ်အနေနဲ့တီခေါင်းတောင်းဆိုရိခါအကောင်ရာကိုပေးဆောင်ရေးပစီရှောင်းပါရယ်ဥပမာအနေနဲ့ပူရာဖို့ဆိုလို့ရှိကေပါလီတော့ပါတီခေါင်းတောင်းဆိုရှောင်းပါရယ်အဆိုတော့မေတီတူရဲ့မေတီတီခေါင်းကိုမမေပါပါရှိုက်သူအမျိုးရုပ်အင်္ဂိုအောင်မင်းလိုမေတ္တသူမေဝါသူအတွက်တောင်းဆိုရခေါင်းဖိုက်ပါလေကျွန်တော်ကတော့လက်ရှိဇာနိုင်ငံဇာမြို့မှာဇာလုတ်တီရောင်းပိုင်ပိတ်ဆော့အောင်ဝေးပီးကြည့်ချောင်းပါလေနိုရိုကန်နေမီကြီးစာလုံးတဂရောင်းရှည်နဂရောင်းရှည်ရာဝေးရစားပါရကျွန်တော်တို့ကနေမီကြီးအေးဖိုင်ရှည်ဂရီဘို့အတွက်မင်းနဲ့နှစ်စေကနေ30လောက်ကြာအောင်လှူရပါလေ။ရောင်ကောင်ကနေပြီးကနားလေးပြီးချောင်းပါလေ။ရောင်ကောင်နဲ့ပိတ်လို့ကျွန်တော်တို့မျိုးတို့အနေနဲ့နေပြီးကတိခေါင်းတောင်းဆိုရတာတိခေါင်းရဲ့အစိုးရနာမည်တိခေါင်းနာမည်ကျွန်တော်ကဇာနိုင်ငံမှာနေပြီးတိခေါင်းကိုဇာတုအတွဲကိုတိုင်းတိုက်လို့မောက်ကြီးမေဘာဘာတို့ရာဘောအောင်မင်းတို့ဆိုပြီးပြေပြေဆုံဆုံးတွေ့ပြီးချောင်းပါလေ။အမေရောဒီစောင်းပါလေ။